ချေခံပညာထက်တန်းကျောင်းတွေမှာအေးဆင့်ရတဲ့ကျောင်းပေါင်း 6000 လောက်ရှိနေပြီးဖွင့်နိုင်မှုကိုဗစ်ဗဟိုကော်မတီကိုတင်ပြထားပါတယ်ခင်ဗျာ ချိန်ကပညာထက်တန်းစင်တွေကိုဇွန်လ22ရက်နေ့ကစတင်ဖွင့်လှစ်ခဲ့တာဖြစ်ပြီးအခုဆိုရင်ကျောင်းဖွင့်တာဟာနှစ်ပတ်ဝန်းကျင်ရှိနေပါပြီ။ကျောင်းဆောက်ဆောက်ဖွင့်ခြင်းမှာတော့အေးဆင်းရတဲ့ကျောင်း3000ခန့်ရာကျော်ကိုသာစတင်ဖွင့်လှစ်နိုင်ခဲ့ပြီးဒုတိယအပတ်မှာတော့ကျောင်းပေါင်း4000နီးပါးကိုဖွင့်နိုင်ခဲ့ပါတယ်။လက်ရှိမှာတော့စစ်ဆေးပြီးတဲ့အေးဆင်းရတဲ့ကျောင်း6000လောက်ရှိ
ဆောင်းဆောင်ဝင်နေတော့လို့ရှိပြီသူ့ဘာမှာဒါပေမဲ့လို့သူတို့ကိုဗစ်ပြင်လာတာတော့မကြသေးဘူးပေါ့နော်မင်းညရီတော့မကြသေးဘူးပေါ့ဒီနေ့ညချပြီမလားမပြီးသေးဘူးနော်အဲ့တော့ချပြီလည်းဆရာကဟိုတန်းနေတာဒီနေ့တို့ပြန်ပြီးတော့အကြောင်းပြအောင်ပေါ့နော်လေလန်းစနေမူလာနဲ့အစင်ကြောင်းတွေကိုလည်းအထက်တန်းကြောင်းတွေဖွင့်ပြီးနောက်တလ 6,000 ဖြစ်ပြီးတော့မှာဖွင့်ရမယ်သဘောရှိပါတယ်။တနင်္ဂနွေလုံးမှာအခြေခံပညာထက်တဲ့ကျောင်းပေါင်း6,000ကျော်လောက်ရှိပါတယ်။လက်ရှိမှာတော့အထက်တန်းကျောင်းတွေအားလုံးဖွင့်နိုင်ဖို့ကိုလည်းဆောင်ရွက်နေပြီ။သွားလာရေးခက်ခဲတဲ့အလဲတန်းကျောင်းတွေကိုလည်းစစ်ဆေးဖို့ရှိပါတယ်။ကျောင်းဖွင့်တာလည်းနှစ်ပတ်ရှိပြီဖြစ်ပြီးကျောင်းတွေအနေနဲ့နေ့စဉ်ကျောင်းရဲ့အခြေအနေကိုသတင်းပေးဖို့ပညာရေး